ဥမာစာညင်ညူသောနတ်ကြောဘယ်အဆင့်ထဲမှာလဲဆက်အာသူတို့အဆင့်မရှိဘူးလေနံပါတ်ခေါ်မှာတော့မရှိဘူးမရှိဘူးမရှိဘူးမင်းအောက်မှာတော့မရှိဘူးဘာမှမရှိဘူးအဆင့်မှာမရှိတာသူတို့ကစံစာမတတ်စာမဖတ်တတ်စာလည်းမဖတ်တတ်ဖျားစကားလည်းမသိဖျားတာလည်းမကြားဘူး ရတာနဲ့ကြာဖူးဟုတ်တယ်ဒီလာပဲထင်တာပဲထားလို့ဆက်ကောင်းနေစက်အဲ့ဒီညီယူတဲ့နတ်ကိုဘယ်ပါတာဘယ်လူမျိုးမဆိုအချိန်မီးတွတ်စ်အော်ရနေတယ်ယေရှုနာမတော်တုံးစံဘုရားယေရှုမှမတည်ဟုတ်ကောင်းတယ်မှမတည် จะสุนเนี่ยก็ยังจะมาไม่ดีเอ็งนี่โดนนัดอยู่เสียลูกหรือว่าอ๋อเนาะจောက်ตาป่ะเนาะตัวเนี่ยอืมตัวลูกโหตาจောက်อืมดีดีตะคอกสาวเต็มมาทัดตะเลยเปล่าไปพูดเลยสิเนี่ยได้อ่ะ อาจารย์พยาก็นัสสุผันสินตะเลยสุดแล้วมีก็มีลงอาจิลูกครับพยาสุดาตันสินเนี่ยไม่ตันสินน่ะมึงไม่รู้ตะครับพยาสุดก็ไม่ได้ไม่กล้านะมึงลูกสาผันสินเนี่ยนักกองผันสินอืมแต่มีนัสสุนัสสุอ่ะเนกาทีฟเวจีเนกาทีฟเวโหลด ဒီစုဟာပိုစတစ်ဗ်နဲ့ကြည့်ပဲပိုစတစ်ဗ်လို့ကဲနတ်ကဘူးရှိရှင်စီဘူးလုံချုံဘူးကဲခိုင်းဆောင်လို့ဘယ်နဲ့တော့လောက်တာတော့ဆရာအဲ့ဒီပိုစတစ်နဲ့ကျွန်တော်တို့လူကိုကာကွယ်ပေးတဲ့နတ်ကကျတော့အင်းစားရပရိုဂရမ်ဆွဲထားတာဖျားပရိုဗီဒန့်စ်ထဲမှာပါကျူတင်ဆွဲပြီးတာပဲ Not through a secret agent of God. Amen. Pia ye, Taulan ye, my appeal. Go down, Piabido, need. Go to Yale, ya. Go to Yalu, yade, not that that the soup. Drugo, be it anat gua, that that the meal. သူတို့ကို messenger အနေနဲ့လွှတ်တဲ့အခါကျမှကိုရောင်ပြနတ်တိုင်းတည်တကူမရှိဘူး။ဟုတ်တယ်။ဒါပေမဲ့နတ်အားလုံးက well organized စစ်တပ်လို့သူအထက်ဘူရဲ့စကားပဲနတ်ခန် လူဖောက်ပြီးတော့မနာခံဘူးသူနတ်ထဲမှာဖျားခံထားတဲ့ပူရှိတယ်ဟုတ်အော်သော်ရိုက်စ်ရှိတယ်တရားအုပ်တထောင်အုပ်တထောင်အုပ်တသိန်းအုပ်တသန်းအုပ်သူ့ပူအစဉ်စဉ်ရှိတယ်အဲ့ဒီပူရဲ့ စကားပဲသူတို့နာခံတယ်လူစကားမနာခံဘူးလူစကားကိုနာခံတာဟိုဒီမန်စ်ပဲဒီမန်တော့နာစမ်မရှိတဲ့လူနာတော့ဟုတ်တယ်ကျန်စာမတတ်စာမတတ်ပညာမတတ်လူခန္ဓာကိုယ်ကိုဖရာအစစ်မရှိအောင်ဖန်ဆင်းထားလို့လားဆရာဟုတ်လူရဲ့ခန္ဓာကိုယ်ကိုကောင်းရင်တမန်ထဲနေအောင်ဖန်ဆင်းထား ကောင်းရင်တမန်အားလုံးကမြေရှုမှုပြန်နိုင်တယ်လေ။ဟုတ်။ကိုဖြောက်နေတယ်။ဟုတ်။လူရဲ့ခန္ဓာကိုယ်ကမြေရှုမှုပြန်နိုင်ဘူး။ဟုတ်။ဆရာလူခန္ဓာကိုယ်ကဥပမာလူပေးတဲ့ဂုံဘုံအာနာရှိလိုက်ရင်ဒီခန္ဓာကိုယ်ကိုနတ်ဆိုကြိုက်လာတယ်။ကြိုက်တယ်လားမကြိုက်ဘူးလားဆရာ။လူတွေ့တာကနတ်ဆိုအတွက်စိတ်ဝင်စားခြင်းမကောင်းဘူး။ဒါပေမဲ့
ဒီခန္ဓာကိုယ်မှာလူပေးတဲ့ဘုံတို့ခုံတို့ယာဒူးတို့အာနာတို့ရှိလာရင်သူတို့စိတ်ဝင်စားလာမှာပေါ့။အိုးပူကြိုက်ပေါ့။ဘူချုပ်စီတန်ရွှေထဲဆိုရင်အများကြီးဝင်လာတာ။ဥမာတချို့လူတွေကကိုယ်ကခံတယ်ဆိုရင်အဲ့ဒီကိုယ်ကခံတဲ့ခန္ဓာကိုယ်မျိုးဆိုရင်နှစ်ဆိုကြိုက်တာပေါ့ဆရာ။奇观看，古怪看，恐怖看，古怪看，丽莎看，丽莎看，尤迪看，艾迪斯达卡杜西法西亚拉的哈，鲁里古乱摸的所以呢，古看那古啊，那手段，再多的哈，实际是多呀，好的。အဲ့တော့ကျွန်တော်တို့ကလူကြိုက်အောင်လို့မရတော့ဘူးဆရာဟုတ်တယ်အခုဗမာပြည်ဆရာကြီးတွေအားလုံးကလူကြိုက်အောင်နေတာလူကြိုက်နဲ့ဆိုလဲကြိုက်ပြီသူ့ထဲမှာနတ်ဆိုကဝင်ထိုင်နေတယ်အဲ့ဒီတွေ့တာခန္ဓာမှာဝင်ထိုင်ပြီးမှစိတ်ထဲကိုသူရဲ့ဩဝါဒအတွင်းနေ Yeah music yeah နတ်ဆွေဩဝါဒထဲပြီးမှအဲ့ဒီလူကပါဇက်ကထွက်လာရင်နတ်ဆွေဩဝါဒပဲထွက်တယ်အဲ့ဒါဆရာပေါ်ရကင်းရရမရရပေါ်ရကင်းလည်းဖြစ်တယ်ဖြစ်တယ်လीဘယ်လိုဆိုပေါ်ရကင်းကခရစ်တော်ရှင်ခွင့်မှာမပေးတာခရစ်တော်ရှင်တော်မှာကိုဝိညာဉ်ထဲကနေကိုစိတ်ထဲဝင်ခရစ်တော်မျိုးစီချက်အခုငါတို့တရုတ်လူမျိုးအချင်းချင်းချင်းလူမျိုးချင်းချင်းစုမယ်ငါတို့လူမျိုးကုန်ဖို့မယ်ငါတို့လူမျိုးကိုသူများအချင်းချင်းအောင်လုပ်မယ်အဲ့ဒါကိုတွေ့တာတည်းမှာပုံနေတယ်နတ်စုကျဲတဲ့ music music ဟောဝါဒဖြစ်တယ် yeah အဲ့တော့အဲ့ဒီစိတ်နဲ့အဲ့ဒီကိုခန္ဓာကကိုလူမျိုးကြီးကုန်ထွက်ဖို့ကိုလူမျိုးလူကြီးတီးဖို့လုပ်ရင်ကောက်ရိုးမျက်ချောက်တစ်တာပဲဒီနေ့ပဲမိလောက်ပါစိတ်နဲ့ခန္ဓာကစံစားတိုင်းတည်တည်ကြကြရှင်ကောက်ရိုးမျက်ချောက်တည်တာပဲလူကောင်းဖြစ်အောင်ရှင်ကောင်းတာပဲလို့ဒါပေမဲ့စိတ်နဲ့ခန္ဓာနဲ့လို့ရင်ကောက်ရိုးမျက်ချောက်ပဲအနတ္တ vanities အင်္ဂလိပ်လိုအနတ္တအနတ္တအနတ္တဗလာနတ္တိဗလာနတ္တိအဲ့တော့အခုဒါနာမည်ကြီးတယ်။ဩကျွန်တော်ခန္ဓာမှာတီတွေ့တယ်ဟုတ်လား။ဟာတရောထိုးတဲ့လူဆိုရင်တော်မတော်မှုတဲ့လူဆိုရင်တော်မတော်ဒီချင်းဆိုတဲ့လူဆိုတော်မတော်တကယ်တော်တာဒါပေမဲ့သူတို့ရဲ့တော်ခြင်းကဒီမှာပဲရပ်ပြီးတော့တည် Vanity ပါ non တဘွားကိုပါမသွားတော့ဆရာဝန်တယောက်ဘယ်လောက်တော်တော်ဟုတ်တင်းချိုင်ကုန်ရောက်ရင်အဲ့ဒီဆရာဝန်ပညာထားခဲ့တယ်တော်ယုံနေတော့နတ်ဆိုတော့စိတ်ဝင်စားမှုလို့ဆရာဒါပေမဲ့အဲ့ဒီတော်ခြင်းပုံမှာကိုယ်ကိုခံယူတည်ခံလိဝံချီးမွမ်းခံဂျေစုတင်ခံအဲ့ဒီလိုအနေထားမျိုးဆိုရင်အဲ့ခန္ဓာကိုယ်ကတော့နတ်ဆိုအတွက်စကြက်ဟုတ်တယ်အဲ့တော့ဗမာပြည်
ဖြစ်ဘူးငါဒီဘလာဖြစ်တယ်လို့နေ့တိုင်းဝန်ခံတဲ့သူရဲ့ခန္ဓာကိုယ်ဆိုရင်နှစ်ဆူက
Sei mwen sa ro. Tu tu twa asa ma shi. Asa ma shi. Wen le mwen chin no. Nin sia ro mlo ro. Ta cha mlo Jesus I am nothing so ro ni dai ti dai ni. Ake yu da Jesus le nga lout da kwa so. I am somebody so. Na su wi mi. Na su wi. Yeah. Ain nema jwet sa ma shi ni jwet ma la de lo ba. လူထဲမှာနှက်စာမရှိရင်နှက်မလာဘူးအင်္ဂလိပ်လို bait လို့ခေါ် B A I T bait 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 ဘာလို့တာလဲဆရာ bait ဆိုနှက်စာအစနှက်မရစာတကယ်တော့ယေရှုရဲ့ဒွေတာခန္ဓာဘေးဖြစ်တယ်ဘေးဖြစ်တယ်ဘာမလဲအေဒီ30ကျမှနတ်ဆိုဖမ်းပြီးသွားဟုတ်တယ်ဒီရှေ့33နှစ်လုံးကမဖမ်းမဖမ်းပြမယ်ပြတာပြတာတော့ပြတယ်ပြတယ်မဝင်အောင်လို့ provide လုပ်တာမဝင်အောင်ယေရှုကအပတ်မဖွင့်ပြင်းဩရဝင်ပါမပြင်းဝါရလာချောင်းနေတာပဲဟိုကိုစောင်းတော့လာချောင်းပါပဲချောင်းနေတာပဲ24လေလို့နေလိုက်ပတ်မဖွင့်ဒါပေမဲ့ပတ်မဖွင့်ကျန်တက်ဒီတပတ်လုံးသူ့ကိုအပြစ်ရှာတယ်မလားအပြစ်ရှာတဲ့ကျန်တက်အရောက်တိုင်းထဲမှာအဲ့ဒီနတ်ဆူရီယာဝင်ပြီးတော့မြောက်ပေးရတယ်ဘာသာထိနေတဲ့အမောင်ချပြီးတော့မှဟမ်ဖျားကိုယ်တိုင်ယေရှုကိုတည်တံပေးတဲ့အခါကျမှသူတို့ကယေရှုရဲ့တွေ့တာထဲရောက်သွားတယ်သူတို့မသိဘူးအပြစ်သားကိုထည့်လိုက်တဲ့အချိန်မှာသူတို့လက် SIN ထဲမှာပါသွားတယ်။အဲ့ဒါသူတို့မသိဘူး။ဘူးနိုင်ရင်ဆယ်နဲ့တွင်းတော့အဲ့ဒီနတ်တရားအရန်တက်ကြွအရန်ပျော်တယ်။ပျော်တယ်ဘွဲခံတယ်ကြည့်လေရမီးတယ်မီးကိုလည်းကျွန်တော်တော့ကြာအားကြောင့်နတ်ဆူရှင်နေသေးရလဲဟာဒီ30တော့နတ်ဆူတားလိုက်တယ်ဆိုဒါဆိုဘုပ္ပလည်းမနတ်ဆူပဲလာကျွန်တော်ဒီလိုမီးတယ်မီးကနားလို့ဆက်အဖြစ်အမြဲတမ်းနှမျိုးနှမျိုးထွက်ထွက်လာဟုတ်တယ်တေးတယ်မတေးဘူးဟုတ်တယ်ယေရှုထဲမှာဖရားတေးလားသေးတယ်မသေးဘူးအလုပ်ရှိအဖြစ်ခရစ်တော်နဲ့သူဖျားသေးလားသေးတယ်ဒါပေမဲ့မသေးဘူးဝိညာဉ်တော်သေးလားသေးတယ်မသေးဘူးအဲ့ဒါကဘုရားဖျားမှာဝိညာဉ်နဲ့မလို့ရှိဟုတ်တယ်ဟိုနေရာလဲကြာပြောတယ်ကြားလိုက်ပါတယ်မြန်မာပြည်မှာပြောတယ်ဖျားကိုအကျွမ်းမဲ့အနန္တဘုရားကြိုက်လားမကြိုက်ဘူးဘုရားအကျွမ်းမဲ့အနန္တဘုရားကြိုက်လားမကြိုက်ဘူးနောက်တစ်ဖက်မှာပြောကြိုက်တယ်ခရစ်တော်ရန်ုံပြည့်ရှင်ခွင့်ပေးတော့ဘုရားကြိုက်တယ်ဒါပေမဲ့ကို့အပြင်ကကိုဘာလို့လို့ဘုရားတောင်းဝန်ယူမယ်ဆိုမှဘုရားပုံချတာဘုရားမကြိုက်ဘူးပုံအပ်တာကြိုက်တယ်ပုံချတာမကြိုက်ဘူးဒီပတ်နှမျိုးပါဆရာဒီပတ်လောက်တာကြိုက်လားမကြိုက်ဘူးကြိုက်တယ်အဖြစ်အနေမျိုးရှိတယ်ကန်ဆာတီတပဲပုံပဲချီအောင်ကိုဒီပုံဟိုမှာရှိပါမယ်ဒါဆိုဝင်ဝင်ဒီကနေ့စီ
Ya, alo mio huma tae shi de so to lo ya. Sa bero to am le i ro. Jun chin lai. Ajin no a si sin da la. Jun chin. Bian pyo ro pyo ma ba mo pyo ba de. Bian pyo ma wa sa. Na ba sa de su no ri ma. Na ba lo lo sa. Ku wa na. Life la ta la sa. Jun lo sain taw sia ya la ni ku wa. Hebrew ne phun ni. ကိုယ်ရစကူလာတယ်မဟုတ်လားအော်ဘောဟေဘူးငွေရသွားပြီလားဆရာမငွေရကိုကျွန်တော်ပြိမ့်မှာပြိမ့်ပြိမ့်မှာပြိမ့်ဟုတ်မလို့တော့ကျွန်တော်တအုပ်လုံးဖတ်ပြီဘာနဲ့ဖတ်လဲဆရာပြီပြီလေအဲ့ဒီစာအုပ်ပဲပြီးသွားတာဟုတ်လားဆရာဟုတ်တယ်ဆရာဒီမှာပြောတာရင်ကောင်းတယ်လေ Jesus is personal name. Lord is family name. Apaga bide nama. Apaga bide name. Family name. Arima. Pobla bide. Aku piata domio. Hansen kanu domio. Adi sao teare. Mami de la opinión. Sao mucho. Pero no lo sé. Muy bien, sao la escucha no sale. Ya te copo, copio, sí. Ah, aku amazon. Toco matas chile. Tola cosa la opinión. Hola, ya. Rita, tola. Pero hombre, US go. Pero yo soy pin loda, Australia. Oh. Ozima, voy a notar. Ode. แต่จําหนูตุสาอูจายตุสาอูไตกูไปตั้วอ่ะพี่น้องมาเวมาเวจ๊ะตุสาลูจินน่ะอายสิเดจ๊ะเราออซิมาชาราไม่ตวยอูสิอืมดิกอลออซิตั้วเราหัวยาเลย Face of Israel ปวยรคนมิวอืมตุยยาจีคนน่ะยีราพี่ตําแหน่งของโมเสสอ่ะพี่ First born and the church เออไอ้สาวยาตะเตลีเวสตัวก็อย่างติจ่าครับตากองมัลคีซีเตตรงอะไรกองนอตคู่อ่ะตุสิอ่ะเวทีนี้จุดต่อตีจริงอ่ะเปลี่ยนชินครับชินไปแล้วโหอตวินคันวนมาเลยมั้ยล่ะครับเจ้าสู้ชะไล่ เจ้าสู้สระคริสต์เนาะเจ้าสู้และคริสต์คริสต์เป็นสิ่งเนาะผู้อื่นนั้นเนี่ยอย่างเจ้าสู้ชาครับอยู่เนาะเจ้าสู้อ่ะไม่อยู่แต่แม้เต็มบ่อ่ะเนาะอยู่นี่อยู่นี่ผู้ก็เตกเจ้าสู้อ่ะคริสต์ ที่เป็ดเทิมมาสิได้คริสต์ตอนเลยสิไม่สะแตนนะไม่ดูเยอะแต่แม้อู้เฮไลฟ์ก็เต็มบ่เพียงเป็นเลยเพียงมาลีมูไนไลค์ค่ะมาเปลี่ยนลงอะไรดีล่ะมาลงอะไรดีล่ะเจ้าสู้จูชั่วโอ้โห คู่นี้อุโยปามาสิได้สิกันนี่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 โหไอ้นี่กรีกว่าครับชิมปอลูโรตัวละแมนติชาครับเมดิเตอร์เรเนียนซีเป็นเลยครับเมียวดิสิดาอีกหน่อยอ่ะเต็มบ่สุยิง ปีลีเซ50ติโมหุกิกาติโมชาวเซคนเซเตียแต่แม้ติดตาเนี่ยหลุดเตติโมอีเวอืมสึกกันกันเมสู่เอามาจောက်ส่องนี่สิอืมจောက်ส่องสิไล่ใหญ่ๆเนี่ยติโมอ่ะป่าวอืมไอ้แล้วตัวอวีมา
ยูดอะไรโอ้สิกันดูยูดอะไรโอ้สิกันยูดอะไรพี่มาที่เต็มอ่ะผมมาชีเรลูอ๋อยังผมมาชีเรลูอ๋อยังพอหมดตัวผมเนี่ยที่ที่นี่เนี่ยพี่อะไรลาบีบาลูเนี่ยที่แบบจู้สวยอ่ะว่าตัวเดียวสุดที่เต็มอ่ะจีวโอ้สิกันแบบยาวตัวมาอุ้งลูกไม่ยาวโอเคกันอินจิไม่ชิบเลย